မင်္ဂလာပါခင်ဗျာအခုတစ်ပတ်ရဲ့မြည်စီမအက်ဒီတာရီယယ်တော့ခ်အစီအစဉ်ကနေပြန်လေးကြိုဆိုလိုက်ပါတယ်ကျွန်တော်ကနောင်နောင်ပါဆရာနာတိမ်မှုကိုစန့်ကျင်တဲ့အတိုက်အခံနိုင်ငံရဲသမား၄ဦးကိုကြိုးပေးသတ်ဖြတ်လိုက်တဲ့စစ်တပ်ရဲ့လုံရက်ဟာအင်မတန်ရုပ်ဆိုးအကျဉ်းတန်တယ်လို့ပြည်တွင်းနဲ့နိုင်ငံတကာကပါဝေဖန်တန်တွေကြေကြေပြန့်ပြန့်ထွက်ပေါ်လာခဲ့ပါတယ်ဥဂျင်မီဥဖြိုးစရာတော်ဥအောင်သူရစော်နဲ့ဥလှမျိုးအောင်တို့၄ဦးကိုကြိုးပေးသတ်ဖြတ်ပြီးဖြစ်တဲ့အကြောင်းဇူလိုင်လ25ရက်နေ့ကထုတ်ပြန်တဲ့စစ်ကောင်စီရဲ့သတင်းစာတွေမှာမထင်မရှားဖော်ပြခဲ့တာပါမိသားစုဝင်တွေကိုအတိမပေးတိတ်တဆိတ်ကြိုးပေးတက်ပြက်ပြီးရုပ်အလောင်းတောင်ပြန်မရတာဟာဥပဒေနဲ့လှုပ်ထုံးလုံနည်းတွေနဲ့မညီညွတ်ဘူးလို့လေကြေကြေပြတ်ပြတ်ဝေဖန်တန်တွေထွက်ပေါ်နေတာပါဒီမိုကရေစီအရေးလှုပ်ရှားသူထင်ရှားတဲ့အတိုက်အခံတွေကိုအာဏာသိမ်းစစ်ကောင်စီကဘာကြောင့်ကြိုးပေးတက်ပြက်လိုက်တာပါလိအဲ့ဒီလိုကြိုးပေးတက်ပြက်မှုရဲ့နောက်ဆက်တွဲနိုင်ငံရဲ့ကြရက်ကဘလို့ရှိလာနိုင်ပါသလဲစားတာတွေကိုအခုတစ်ပတ်မြစည်းမ Editorial Talk အစီအစဉ်မှာသတင်းခန့်စီမံခန့်ခွဲမှု Editor ဦးစိန်ဝင်းနဲ့အတူကျွန်တော်နောင်နောင်တို့ကဆွေးနွေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဆရာဆိုတော့ပေါ့လေဒီထင်ရှားတဲ့နိုင်ငံရဲ့သမား2ဦးအပါအဝင်4ဦးကိုအာဏာသိမ်းစစ်ကောင်စီစစ်တပ်ကကြိုးပင်းတပ်ဖြတ်လိုက်တဲ့အပေါ်ဒီသတင်းကလူအများကိုအံ့ဩတုန်လှုပ်သွားစေခဲ့တယ်ပြီးတော့ဒါဟာအင်မတန်စိတ်ထိခိုက်စရာသတင်းတစ်ခုဖြစ်ခဲ့ပါတယ်အဲဒီလောက်ရဲ့အပေါ်ဒီအာဆီယံအပါအဝင်နိုင်ငံတကာကပါဒီနိုင်ငံရေးသမားတွေကိုပေါ့လေဒီအတိုက်အခံတွေကိုတည်တံမစီရင်ဖို့တားမြစ်ထားတဲ့ကြားကစစ်ကောင်စီကအခုတော့လှုပ်လိုက်တာတည်းဖြစ်ပါတယ်အာကြိုးပဲတက်ဖြတ်တဲ့အာနာသိန်းစစ်ကောင်စီရဲ့လောက်ရဲ့ပတ်သက်ပြီးဆရာဟိုအရင်ဆုံးအမြင်ကိုဆွေးနွေးပေးပါဦးခင်ဗျာဦးဂျင်မီဦးဖြိုးစရာတော်ကိုလာမျိုးအောင်ကိုအောင်သူရစော်တို့ဟိုကျိုးပေးတဲ့တက်လိုက်တာပေါ့နော်ကျိုးပေးတက်လိုက်တဲ့ရဲ့အတိအကျကျွန်တော်တို့တရားဝင်မသိရပေမဲ့အဲဇူလိုင်လ23ရက်နေ့အမနဲ့လို့ယူဆရတာပေါ့နော်ဒီကျိုးပေးတက်မှုကကျွန်တော်တို့အနေဆုံးပေါ့နှစ်30အဲမှာပထမဆုံးဟိုဖြစ်တာလို့ပြောလို့ရတယ်အချို့တော့အများကြီးအောင်ကြည်ထားတဲ့အချက်လက်ကတော့နောက်ဆုံးကြိုးပေးတက်တာအဦးနေဝင်လက်ထက်ကသူ့ကိုလှုပ်ချက်မဲ့ဒီပိုကြီးအောင်ကျော်မင်းမော်လေသူဟိုကိုကြိုးပေးတက်တာလို့ပြောတယ်တချို့သောသတင်းတွေကတော့မြောက်ကိုရီးယားတောင်ကိုရီးယားသမ္မတကိုလှုပ်ချက်တဲ့နေရာမှာပါတဲ့သူ့ကိုကြိုးပေးတက်တဲ့1988နောက်ပိုင်းအဲ့ဒီဟာလို့ပြောတာပေါ့ဘယ်လိုပဲဖြစ်ဖြစ်အေးဒီကျိုးပိတမှုကဆယ်စုနှစ်တည်းကြာပြီးမှပထမဆုံးပြန်ပြီးတော့လှုပ်လာတာအဲ့တော့တွက်လို့ရပြီနိုင်ငံဘာရည်ရွယ်ချက်လဲဆိုတဲ့ဟာပေါ့တရားရုံးကတရားဥပဒေအကြောင်းဆိုင်ရာအရတရားသူကြီးတွေဆုံးဖြတ်ကောင်းဆုံးဖြတ်လိမ့်မယ်ဟုတ်လားနော်အခုဒီကျိုးပိတမှုကတော့စစ်ခုံရုံးနဲ့သွားတယ်စစ်ခုံရုံးကနေပြီးတော့သွားတယ်ကိုဂျင်မီတို့ဖမ်းခံကြတာပြီးခဲ့တဲ့နှစ်နှောင်းပိုင်းထဲမှာပေါ့အခုကြိုးပေးတတ်တာဆိုတော့ပြောရလို့ရှိရင်နှစ်ဝက်ကျော်မှာပဲအဲဟိုတပ်လိုက်တာဖြစ်သွားတာပေါ့ဒီဒီလိုမျိုးအရာစီရင်မှုမျိုးလူတယောက်ရဲ့လူတွေရဲ့အသက်ကိုတတ်တဲ့တရားစီရင်မှုမျိုးမြင်မြန်ဆန်ဆန်လုပ်တယ်ဆိုတဲ့ဟာတော်တော်ထူကြပါပဲလက်စားချေလို့တဲ့စန္ဒနော်ပြင်းပြနေတဲ့သဘောကိုဟိုတွေ့ရပါတယ်တရားရုံးမှာတရားစီရင်မှုဒီစစ်ခုံရုံးဆိုတဲ့ဟာကတင်လိုက်လို့ရှိရင် तू อ่ะจุหลุนเน่ဆိုပြီး conviction ကိုပဲအဓိကသွားတယ်ဘာ evidence ဘာတတ်တည်ထောက်တာရှိရှိမရှိရှိ तू อ่ะအဲ့ဒါကိုဂယူမဆိုင်အဲ့တော့စစ်ခုံယုံစီရင်မှုပြီးရင်ဒီခုံယုံစီရင်မှုမှာမိသားစုတောင်မှဝင်ရောက်နားထောင်လို့မရတာအော်အဲ့လိုကနေပြီးတော့ပြည်တံจุหลุนมาတယ်ဆိုပြီးတော့တေတံချမှတ်တယ် now တေတံစီရင်တဲ့ဟာကိုတန်ကြည့်လို့ရှိရင်ဇူလိုင်လ22ရက်နေ့မှာဦးဂျင်မီနဲ့ဦးဖြိုးစရာတော်ရဲ့မိသားစုတွေနဲ့တွေ့ခွင့်ရတယ်အွန်လိုင်းကနေဗီဒီယိုပေါ့ဦးဂျင်မီရောဦးဖြိုးစရာတော်တို့ကနောက်တစ်ခါထောင်ဝင်စာလာတဲ့အခါကျရင်ဗာလေးတီလူဂျင်မာတယ်ဆိုတဲ့ဟာမျိုးသူတို့မှားတာတွေ့ရအဲ့ဒါကဘာလို့ပြနေလဲဆိုတော့သူတို့တွေကိုတတ်တော့တတ်မယ်ဆိုတာကိုသူတို့မသိဘူးတတ်တော့မယ်ဆိုတာကိုမသိဘူးမိသားစုကလည်းအကြမ်းမာတယ်သူတို့တွေကြမ်းမာတယ်ဆိုတာသိရတဲ့အတွက်ဝမ်းသာနေကြတယ်တတ်မယ်ဆိုတာမသိဘူးနောက်တနေ့မနက်မှာပဲတတ်တယ်လို့ယုံကြည်ရတယ်မိသားစုကိုဘာမှကိုပေးမသိဘူးရက်ကနေရောဘလို့ကြိုးပေးတတ်တယ်ဆိုတဲ့ဟာပေးမသိဘူးဒ
ဒီမှာရုပ်လောင်းကိုဟိုမပေးတာကဒါပါတော့ဒီအကျဉ်းအောင်လက်ဆွဲထဲမှာညင်းပဲ့ခွင့်ရှိတယ်ဒါပေမဲ့မိသားစုကိုအတိပေးရမယ်ကာယကံရှင်တွေကိုအတိပေးရမယ်ပြီးရင်ဘယ်မှာဘယ်လိုမြုပ်နန္နာတဲ့တချို့ပါတယ်စသဖြင့်ဒီအချက်လက်တွေပေးရမယ်ဘယ်အချိန်ကတက်ခံရလဲဆိုတာပေးရမယ်အဲ့တော့အဲ့ဒီလိုအချိန်နေကြောင်းလဲနိုင်ငံတကာနိုင်ငံတကာဆိုတာ ကုလသမဂ္ဂလုံခြုံရေးကောင်စီလိုဟာမျိုးအရောင်မှာ59နိုင်ငံပါတယ်အဖွဲ့ဝင်59နိုင်ငံပါတယ်လုံခြုံရေးကောင်စီလိုအရောင်မှာတညီတညွတ်တဲ့ထောက်ခံပြီးတော့ရှုတ်ချတာကိုတွေ့ရတယ်เนาะဒါမျိုးအဖြစ်အပျက်ကတိတ်နေပါတယ်စစ်ကောင်စီကိုကြော်တော့နောက်ခံပေးတဲ့ရုရှားတရုတ်သူတို့တောင်မှမင်းတို့ကောင်တွေကတော်တော်လူမဆန်တဲ့ကောင်တွေပဲဆိုတဲ့သဘောတည်င်းစကားပါလိုက်တာလို့ ပြောလို့ရပါတယ်ဗျဟုတ်ကဲ့ပါဆရာဆိုတော့စောစောကဆရာပြောသလိုပေါ့လေဒီအာဏာသိမ်းစစ်တပ်ကဒီနိုင်ငံရေးသမားလေးယောက်ကိုတပ်ဖြတ်လိုက်တဲ့အဲသူတို့ကပြောတာကတော့ဒါဥပဒေနဲ့အညီသူတို့လုတ်တာလို့ပြောတယ်ဒါမဲ့မိသားစုဝင်တွေကတော့အတိမပေးပဲဒါတည်တယ်စီရင်လိုက်တာအဲဒါဟာထောင်တွင်းလူသက်မှုဖြစ်တဲ့အကြောင်းကိုလည်းအတိုက်အခံဒီဘက်ကဒီမိုကရေစီအင်အားစုတွေကအတိအလင်းထုတ်ပြောထားတာရှိပါတယ
shootout a yayo, deepos ya, blooming in a camera. Shimare, the anatina visure, what do Ubri ya piapiadwara? No, Ubri ujolomido, or Lodwara. Duaro, Nangaye, Champia, Bobia, O Champia, di Champia, Lodabime, Joalusin, or Nama, Lenashi, and Galochi, and Lome, Sureha, Lodabe. I don't the Yaji Surale, Piaci Duarabe. Duanebe, Tiluvo, touching ye, that Tiluvo. Shinjin Shin, do one of a seizing net, the Usampai, low, low to Ada Baba. At all, Ujanoro, Ubri down Yari, Tapioni, Luaro, or Lagababe, then now so on a two bomb, Moody Lessie, Sura, May online bomb, Moody, the North, or the other Lagaro, the Ujimido, Puzi Adoro, Pampi, take Jagima, do ye sit on see them, ma? Why me do? Titan Jared, Law Jared, for great Udenyono, Ukamon Suido, no, alluded to do a bowing, being a champion of the Dojin Nuero, di Luria Adi Ludi, di Milare Ludio, Taplima, Chow do Abido, now Malo Jeroma, so de a pure mune, why me do Law Jared, Eddie Boma, Mayon Langa, Tammes Obido, some child like Abame. Edari Gonga, the Yas Dudubiore, the Yasi Yesure, Hago, Lanyon Jet, be like Dababe. No, I don't Ubri Chang Yasuram, she bowed the gay so ye, a public trial, a low ame, a nezo, Midazuri, Natang win, she ame, Procedari Bob, the Ion Procedari, Kugan by win, being the day Tauta Bashi, the Sure Hari, Napeka, Timbia ame. The Muna Apim Pualushi, no. Only win letter. The Boji on Jomi, the Asi Nonga, public trial, the Rinda the Mario paid there, never shall let win a she there. No, see you moody, ma, send it to Jar, walk it out, she. A name zone, ether lunuri, Loma, the Yamna Tamu, the Yahubri, Sumu Surashima, ether Lomaho, when a the cello a main at Daisy Zureha. Ubrigo, Jolon, Warabaja. I don't know what the Dudo Ubri Jaunya, Lopare, Sude Hago, Loma, let them can lumiava. Okay, Vasia. Sorobole, the Akulo, Theda, see and light the Aboma, da Asiangale, can quite have a pido, the Sosogasia, Piodolo, Bole, the second sego, the chain low, or Cagui Benet, Rashan, the Yoga. ဒီလောက်ရက်ကိုကန့်ကွက်ရှုတ်ချပါတယ်ဆိုတဲ့အကြောင်းအတိအလင်းသူတို့ထောက်ခံထားတယ်ဘိုလေကန့်ကွက်ထားတယ်ဆိုတော့အခုလို့သေတန်းစီရင်မှုအကျိုးဆက်ကဒီနိုင်ငံတကာဆက်ဆံရေးနဲ့ဆက်ဆက်ပြီးတော့ဘလို့နိုင်ငံရေးကြရက်တွေဖြစ်ပေါ်လာနိုင်လဲခင်ဗျာဒီပေါ်လဲဆရာဆွေးနွေးပေးပါခင်ဗျာနိုင်ငံတကာကစစ်ကောင်စီပေါ်အမြင်ပြောင်းလဲသွားစီနေနေအလဲပြောင်းတစ်ခုလို့ကျွန်တော်ပြောလို့ရတယ်ထင
Biasi. Wait.
Pumupu, Sompiace, the Jagim, Russia to Aviro, Russia Kondoline, Tribu Jugare, Oa Dreamacamu, no? Dima, Danelao, Jubileha, Ajin, Low Light, do Eddie and now set to air. Sangana, then you didn't you tell, show Charlie. Ted, did Emma, statement Emma, Barrio Palace, Urobova, Napazalo, and Evido, or violent. นี่แล้วจับปุ๊บนินดานินดานสุดเลยหาชีแต่ไปไม่จริงๆว่าเตยโซยแม่ไม่ไปเวนี่ละตามโอยจานี่แม่เลิกได้หากันนี่คู่ชกชาเราเท่ากันไม่เลิกไอ้ร่างก็แต่เดี๋ยวจะก็อายาเป็นเนาะบาลเลยบาลุเปลี่ยวลุยาเลยสุดหรอดีสิกางจิโอสั่งจีมุมาเลิกยังเอามา จะกังจิโอชกชาสั่งจีมุมาเลิกยังเอามาอากาศก็ไม่ไปรอบุสูเลยแต่ถึงสกับเช่นอันนั้นเดี๋ยวมีหน้าไปช่อช่อมอมอสั่งนี่เลยอินเดียเนี่ยจะเป็นอุจิอ่ะอินเดียเลยดูตัวดอลลี่โอทิปคอนเสิร์ตมาเลยนั่นเองใช่ใช่โซยมาเลยสูเลยฮะทุกอย่างละจะเป็นอะไรที่ลูกจ้างขยันเลยวันจีจงอาเบโกเย่ซาบนาโกไม่เอาอะไรโมไปปัว ซีนาร่าอันนี้วิโดมาไปดอกบุเพียบว่าดอกเอราวูหลังยุ่งปีนี้ละในเงินงานเอ็กซ์เชนจ์หลังยุ่งปีนี้ดาวไม่เอาอะไรเลยตีไรเด้อโอเดเนียตัวเอซากาซาซีวีเดมาในเงินงานก็ตัวที่เชนเลือดเอไอโซเลชันเลือดเอฮาโซเลฮะตบอเชื่อเลยโซเลตบอเทพยอดาราตัวใหญ่ไอ้ดอกทำไมแม้แต่ลูกไปแม่ไม่เอาอะไรไปมาดอก สมัยนี้โอ้แม่เช่นนี้ด้วยอะไรด้วยว่าดีลมโยเสบีโรไม่บีโรช่วยกับเวลลงดูสิตู้เย็นในงานยิ่งทับเบาอย่าบีโรเว่ไม่อยู่ในโรมาเว่เนาะแต่เกิดเกิดจ้ารอดีช่วยกับเวียพี่ผู้รองมุชีโรมาเว่โอเควาสิยาสุดอดีคุโรเตดันซีนไลเดสเตย์เลวยกา นอกจากเรื่องมันแดงก็จะสักการจีเดียบุรีเสียบอยู่ดูแต่พิจารณาในนั้นก็ยังที่เอาเยี่ยมมุ่งด้วยก็เลยจงนายนายเดอันนี้ท่าชีบาร์เลยสุดท้ายบอกเลยดีพอดีพิกเรียบไปงาอันยูจีเอยายธรรมดาจีก็ดีไม่คงพิจารณาชีบาร์เลยคุณเตือนสิ่งไรเดนเอาไปเย็บบอกนั่งเงี้ยเชื่อใจไม่คงพิจารณาเก็บบาร์เลยอันนี้ไม่คงได้มาส่วนใหญ่ดีนั่งเงี้ยก็อันนี้เนี่ยดีอันนั้นสิ่งที่จำเป็นสิ่งที่ที่ด้วยศาสนาเราบอก เราพิโรสิทธิ์ได้ยังเวงเวียได้แรงจังเวกูคงต้องตั้งยืนตั้งยืนเนี่ยชัดเจนจ้าบุที่ลิงกูได้ยิ่งได้ยังแข็งทาร์ตุยาบาร์เลยยี่โน่ดูคู่กันดีมีมานางเงี้ยกูเล่นนัดด้วยเท้าเป็นไปบุรีธรรมดาจีป่าวินดีอายุจีก้าโอตัวเย็นพัฒนาส่งเจนต้องสุดทาร์เลยตุยาบาร์เลยสุดท้ายอายุจีสุยากาดีโตแรงเยอะกว่าเช่นมีตัวเมื่อสบีจอดทาร์เลยขาจ้าดู ลู่ตู้เย่ต้องเปลี่ยนใจใครมุ่งด้วยกันเยอะบลูสับเชื่อในเชื่อชีเลสยาดีพอเลยส่วนนี้เป็นแบบนี้ยูโน่ที่มาเลยปัญหาบางอย่างดีที่ดันช้ำมาขนาดอะไรดูดีแต่เกมตับผู้อะไรนับวิโดนี่นั่นเสร็จเนี่ยเลี้ยงแม่ลูกย้อนเล่นทาร์เรลูดีจดดมยามมาเทมาเลยลาดูเวอรีดมยมย้อนเล่นทามูอันยูจีเรียมาเลยชีเลยไหมอะไรที่เขาเนี่ยโอ้ตับผู้ว่าอุบลีจางอย่า อันนี้เรามีอีกดอกเราลงไม่ยากเลยฮะมันเราเล่าผู้บอกเนาะอันนี้น้องอะไรโบโจดันช่วยเล่าทำมาเลยมาตั้งเป็นเนื้อทากเลยขนาดนั้นอันนี้เรามีโอ้โซยิงเจ้าดอกชิมเลยแต่เป็นแม่เก็บเอาชิ้นไหนเนี่ยลูกย้อนเล่นไม่รู้ที่มาเลยอ่ะคู่ดองว่าโอ้เว้ยช็อกพิจารณาเลยฮะมิวพิจารณาเนาะดีอันนี้บ่าวโอ้แต่ตัวเลยสุดอ่ะอันนี้น้องอ่ะเราได้ล็อก ส่วนนี้วิโดพิชาร์เลยฮะพิการพิไหนเนี่ยส่วนนี้มีอะไรจะลีทาร์อ่ะคู่อาร์เราเอริลามชีโรอ่ะลาดูเบ้แต่ชาดอนนั่งยี่ปาร์ตี้ดีสู้พ่อยดีอะไรพีบีเอสทีลูฮามิวส่วนนี้บุแค่ตัวเราเลยดีเสียโอซุนเนี่ยฮาร์ดิกองนี่ตัวเราสู้ว่าอาจจะเสบบาลายูมาบาลาอันนี้กองนี่ก็ลุ้นไล่เตะด้วย สิ่งที่สื่อเนี่ยพิชามันนั่งยืนนี่แหละเนี่ยพิชามันสูเลยฮะก็ลงมาโก้ยังตัวเราเลยแต่พอเราตู้โก้อ่ะเป็นเสียงเสียงตู้ที่เนี่ยนี่พิชามันพิชาลูกเราตู้ก็เสียงเลยไม่เป็นตู้มามาเช่นท้าวสูเลยฮะ
ဖြစ်သွားတော့နိုင်ငံငါမှာလည်းရေးယူဆောင်ရွက်မှုနောက်ဆုံးများဒီအယုတ်တို့ရုရှားတို့ကကန့်ကွက်မှုမဟုတ်ရင်တော့ဒီစစ်ကောင်စီကိုရှုတ်ချတာကန့်ကွက်တာရေးယူလာမှာလုပ်ရင်တော့မှသူတို့ကဝင်မတားတော့ဘူးဆိုတဲ့ဟာဖြစ်လာနိုင်တယ်အမြင်ဆုံးဖြစ်တဲ့အတူပီလိုဟာမျိုးမဖြစ်ရင်တောင်မှအန်ယူဂျီ PDF ဒီအေအိုတွေကိုလည်းနဲ့ရောင်းချမှုတွေဖြစ်လာနိုင်တယ်ဖြစ်လာနိုင်တယ်ဆန့်ရှင်းဒီစစ်တပ်ကိုဟိုပို့ပြီးတော့ပိတ်ဆို့ရေးယူမှုကျင်းတည်ပါလိမ့်မယ်ဟုတ်ကဲ့ကျေးဇူးပါဗျာဒါကတော့ထင်ရှားတဲ့နိုင်ငံရေးသမားလေးဦးကိုစစ်တပ်ကကြိုးပဲ့သက်ဖြတ်လိုက်တာနဲ့ပတ်သက်ပြီးအမြင်သဘောထားတွေကိုသတင်းခန်းစိတ်မှန်ခံခွဲမှုအက်ဒီတာဦးစိန်ဝင်းသုံးသက်တင်ပြသွားတာဖြစ်ပါတ
editorial talk season ကတော့ဒီလောက်ပါပဲဒီ season ကိုတလင်းလာနေတိုင်းမှာတင်ဆက်ပေးသွားမှာပါစောင့်မျှော်နားဆင်နိုင်ပါတယ်ခင်ဗျာကျွန်တော်နောက်ပါ